fresh to the max. Kaunzon jin sin paw win ne. Friends jin yu a the cafe free phit lo jam mai ne nyu sin le. Taw chi lai ba friends jin yu a the. U ko ri lo chan khan ya mu ko sa tin ti shi chain ga tan na ne pye khat khe tu ma chi lin lo ma ti be aung so lo da ti khe ya re lo shan pye ne mind phyet pi tu lhot daw ko so le u lin so thong ga match la sang ga ni ga myo pai khyan tia yau ma pyan kho tat te phit a se se khan sin ma thwat so twa ga le lo tia lo ba ma shin ni phit tu tia lhot daw shin ni u khin maung the ga pyo cha khe ba re u lin so thong ko se se de a kha ma u ko ni ko tan na ne sa pye de tu ha chi lin so bi mye myan ya ma ကြည်လင်းမဟုတ်ပဲကျွန်တော်တည်တည်မှာအောင်ဆိုးလို့ထွက်ဆိုသွားခဲ့ကြတော့တရားလွှတ်တော်ရှေ့ဒီဥက္ကမောင်ထေကအခုလိုပြောပါတယ်။ဥလင်းစော်ထုံးဆိုရင်ဒီခံဘက်ကဘာလို့ခေါ်လဲတော့မသိဘူး။ဒီလူစုတော်တော်နည်းနည်းဖြေရထိုင်ရတာဖြေရတာနည်းနည်းခက်လိမ့်မယ်ထင်တယ်။အဲဆိုပထမဆုံးမိကုန်မယ်ခင်ဗျားတို့စပြီးကြည့်လိုက်လေ။ပထမဆုံးမိကုန်မှာတော့ဘာစပြီးမေးလဲဆိုတဲ့အခါကျတော့ဟိုကြည်လင်းဆိုတဲ့ဖြစ်နေတဲ့ကိစ္စကိုဟိုအော်တရင်နေပါလေတမ်းမှာပါနေတယ်စသဖြင့်တိတလားမေးတဲ့ခါကျတော့ဘယ်လိုတိပါတယ်ဖြစ်နေအဲ့တော့တနတ်နဲ့စပြစ်တာကြည်လင်းဆိုဟိုကကြည်လင်းမဟုတ်ဘူးကျွန်တော်တိတာတော့အောင်ဆိုးလို့ပဲတိတယ်လို့ပြောတယ်အခင်ရောလည်းတိနေပါပဲ30နေမှာဟိုရှိနေတဲ့တရင်နေဥကုန်နေတနတ်ပြစ်ခံပြီးတော့တက်လာတဲ့တရင်နေမိတယ်ဆိုတဲ့အခါမှာဒါမိတာကြည်လင်းမှာဆိုတော့အကုန်လုံးတိနေတာပဲသို့တော်ညာလည်းပဲဦးလင်းစောထုံးကဘယ်လိုကြောင့်လဲတော့မသိဘူးဒါအောင်ဆိုးပါလို့ဖြစ်သွားတယ်ဗျအဲ့တော့ခင်ရောတိတာတွေဂျန်တဲ့လူတွေတိတာတွေနဲ့အကုန်လုံးလွဲရပါဗျာဒီတစ်ချက်ဒါပြင်မတ်လ15ရက်နေ့ရုံကျိမ်းမှာပြန်ခေါ်တက်သည့်အဖြစ်လာရောက်ထွက်ဆိုခဲ့တဲ့အမှုစစ်ရဲအရာရှိရဲမှုတင်မောင်ဆွေကိုအမှုနဲ့ပတ်သက်ပြီးတက်သည့်ခံဖြစ်တင်ပြထားတဲ့ကြည်လင်းမဥက္ကုဏီကိုတနက်နေ့ချိန်ထားတဲ့ပုံအကြောင်းကိုမေးမြန်းရမှာအဆိုပါပုံကို Facebook account တစ်ခုမှရရှိခဲ့ခြင်းဖြစ်ပြီး Facebook account နာမည်ကိုတော့မသိရှိဘူးလို့ထွက်ဆိုသွားခဲ့ကြောင်းတရားစွဲခံထားရတဲ့အောင်ဝင်းစုံနဲ့အောင်ဝင်းထွန်းတို့ရဲ့ရှေ့နေဖြစ်သူတရားလွှတ်တော်ရှေ့နေဦးအောင်ခိုင်ကလည်းအခုလိုပြောပါတယ်။ဟောရှင်တခါတော့ယူထားတဲ့ကိစ္စပေါ့နော်ဟိုပုဂ္ဂိုလ်ကြီးကိုမပြည့်မီချိန်လေးမှာချိန်လင်းကတနတ်နဲ့ချိန်ထားတဲ့ပုံရုပ်မှာတက်တင်ကတင်ထားတယ်နော်တေလူဘက်ကစားမီဆိုရဲစားမီဆိုနေတယ်ရဲစားမီဆိုစားမီဆိုတစ်လဲကြသွားတဲ့ပုံရဲ့ချိန်နေပုံအဲ့လိုပုံကိုတင်ထားတော့အဲ့ဒါကိုမေးတဲ့ခါကျတော့ဒီနေ့အမှုစရာရှာအဲ့ပုံကို Facebook အကောင့်ကရလာအကောင့်နိမ့်ပါလားဆိုတော့မပါဘူးအဲ့တော့ကိုတော့ဘယ်အကောင့်ကလို့ဆိုတော့အကောင့်နိမ့်မပါဘူးဓာတ်ပုံမှလည်းဖော်ပြထားပြီးပါဘူးအဲ့တော့အကောင့်မှာဘယ်လိုကဘယ်လိုကောင်တက်တာလဲဆိုတော့သူကိုယ်တိုင်ကအကောင့်နှင်းကိုသူမပြောနိုင်ဘူးဆိုတော့ပြီးတော့ဘွဲ့အဲ့ဒီဟာကတနတ်မပြည့်မြာတိတဲ့လူသူတို့တရားစွဲဖွဲ့စည်းရဘူးကမဖော်ထုတ်နိုင်ဘူးလေအကောင့်ကိုသူတို့ရတယ်ဆိုတော့ဒီအကောင့်ကဘယ်အကောင့်လဲဆိုတော့သူတို့ like ခဲ့ခြင်းမရှိဘူးနဲ့တူပါတယ် like ခဲ့ခြင်းနဲ့ like ခဲ့မှာပေါ့အကောင့်ကဟိုအစ်မင်းနေလည်းမြင့်မှာဒါပြင်အဆိုပါ match လ15ရက်နေ့ရုံးချိန်မှာအမှုနဲ့ပတ်သက်ပြီးပြန်ခေါ်တက်တွေဖြစ်အမှုစိတ်ရဲရာရှိရဲမှုတင်မောင်ဆွေနဲ့မိုင်းဖြတ်ပြည်သူလွှတ်တော်ကိုယ်စားလှယ်ဦးလင်းစော်ထွန်းအပါအဝင်တက်တွေ9ဦးကိုဆက်ဆဲခဲ့တာဖြစ်တယ်လို့လည်းသိရပါဗျ။အဲဒီနောက်တရားရုံးမှရုံးချိန်ကို match လ16ရက်နေ့ကိုပြန်လည်ချင်းဆိုပေးခဲ့ပြီးရင်းနေမှာတော့ကြန့်ရှိနေတဲ့ပြန်ခေါ်တက်တွေကိုဆက်လက်ဆက်ဆဲသွားမှာဖြစ်တယ်လို့လည်းသိရပါဗျ။လက်ရှိချိန်မှာအမှုနဲ့ပတ်သက်ပြီးစွဲချက်တင်ခံထားရသူတွေဘက်မှပြန်ခေါ်တက်တွေဖြစ်ဆက်ဆဲဖို့တင်ပြထားတဲ့တက်တွေ38ဦးအနက်ပြန်ခေါ်တက်တွေ33ဦးအထိစစ်ဆေးပြီးဖြစ်တယ်လို့လည်းသိရကပြန်ခေါ်သက်တေ၄ဦးသာစစ်ဆေးဖို့ကြံရှိတော်တယ်လို့လည်းသိရပါဗျ။